အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ပုံသားဆရာကြီးဆရာကြီးရန်တိုင်ထွန်းရဲ့ခொနည်းသားလူမျိုးတဲ့ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိန်က channel ကို subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ကနေဖေးရင်ဟောဆန်းများကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့လိုက်ရန် share လေးလည်းလုပ်ပေးကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်ထွန်းရဲ့ပုံနာတော်ဆရာကြီးရန်တိုင်ထွန်းရဲ့တဲတော်ဘေးရင်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါခင်ဗျာအားလုံးပဲကျမ်းမာချမ်းသာကြပါစေမင်္ဂလာပါဆရာကတော့ပုံသက်တော်ဘေးရင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာရဲ့ဘေးရင်မိထမင်းရှင်များခொနည်းသားသမီးအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေလို့ဆုမွန်တော်ဆုတောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါဆရာရဲ့ဘေးရင်မိထမင်းရှင်များခொနည်းသားသမီးအားလုံးဖေဖော်ဝါရီ16ရက်မှာတော့တနင်္ဂနွေသားသမီးကံကြမှာပဲဖြစ်ပါလေတနင်္ဂနွေသားသမီးကံကြမှာကံစားတာဆန်းဆက်တာခါမှာဆိုရင်မမျောလင်းတော့မထမဖက်နဲ့ပူတော့ကံကြီးထူကြမယ်အလူအတော်ပတ်သက်ပြီးအိမ်ချမ်းကြီးတိုက်ခန့်တိုက်တာအစအောင်ရောင်းဝယ်ရေးကိစ္စရက်တဲ့နာပတ်သက်ပြီးအောင်မြင်မယ်မမျောလင်းတော့မထမဖက်နဲ့ငွေကြေးကိစ္စရက်တဲ့အောင်မြင်မယ်ဆရာအနေနဲ့စားတာဆန်းဆက်တာမှာဆိုလို့ရှိရင်ညောင်ရက်ကိုခရီးမသွားရမင်္ဂလာပါဆရာရဲ့ဗီဒီမီထမင်းချံခုနှစ်သားမြတ်အားလုံးကိုစိတ်နှဖျားကြမ်းချမ်းသာတော်မူကြပါစေနော်ကဲအားပေးနေတဲ့မိတ်ဆွေတွေထမင်းရှင်တွေများဘိုင်းပေါ်မှာရှိကြသေးလားလိုက်ရှယ်ပြီးကြပါလိုက်လေးတွေရှယ်လေးတွေအားပေးနေတဲ့ထမင်းရှင်တွေခုနှစ်သားသမီးတွေမင်္ဂလာပါဆရာရဲ့ဗီဒီမီအပရိသတ်ထမင်းရှင်များခုနှစ်သားသမီးများအတူတူရှိကြသည်လဲဆရာရဲ့ဗီဒီမီထမင်းရှင်နေမင်္ဂလာပါဆရာရဲ့ဗီဒီမီအပရိသတ်များကိုစိတ်နှဖျားကြမ်းချမ်းသာတော်မူကြပါစေတနင်္ဂနွေသားသမီးများစိတ်တော်သာထိန်ရမယ်ရင်းပွားမိသားစုမောင်နှမရင်းနေနဲ့ပတ်သက်ပြီးသတိထားရမယ်ဖေဖော်ဝါရီ16ကနေဖေဖော်ဝါရီလာကွန်တော်တဲ့မှာအတိုက်ခတ်ပြဿနာတွေနဲ့ပတ်သက်ပြီးရေဆန်ဖြေရှင်းရပါသည်လူမျိုးပြဿနာကိစ္စတွေနဲ့ပတ်သက်တဲ့အကန့်ခါနာတွေမှာအတိုက်ခတ်တွေနဲ့ပတ်သက်တဲ့အနောက်ချက်တွေကြုံတွေ့နေတဲ့အတွက်အထုပယူဆိုင်ပေးရမယ်ဇကားများတာအငင်းအခုံပြဿနာပြိပခဇာတာနဲ့ပတ်သက်ပြီးတတိထားပေးနိုင်မှာတောက်ယုံချမယ်နော်အာမခံတတ်သိလိုက်နာမရေးထိုးနဲ့ပတ်သက်ပြီးတတိထားမယ်လိန်ခွဲမရောက်ခွဲပြဿနာဖြေရှင်းရပါသည်ဇာတာဖြစ်နေတယ်ဒေါတာစိတ်တွေနဲ့ပေါက်ပွဲနေတယ်လုပ်ငန်းရေးနဲ့ပတ်သက်ပြီးအစင်မပြေမှုတွေဖြစ်နေတာကတော့တနင်္ဂနွေသားသမီးတွေတနင်္ဂနွေသားသမီးကကံကြမ်းကံစားတာလေးတွေကောက်အောင်တနင်္ဂနွေနဲ့မိမိမွေးနဲ့နေမှာနေကြစည်းလို့ကတ်လို့ပူဆောင်ပေးပေးပါတက္ကဟလာပကံလေးတပကံစားကတ်လို့ပူဆောင်မယ်ဆိုရင်လုပ်ငန်းရေးစီးပွားရေးနဲ့ပတ်သက်ပြီးအစင်ပြေမယ်လုံအပ်နေတဲ့ကံနေနေတာတွေကံညာနေတဲ့ကိစ္စတွေအောင့်မြင်မယ်လုပ်ငန်းစီးပွားလည်းအစင်ပြေမယ်နည်းနည်းတော့ဒေါသစိတ်ကလေးနဲ့ထိမ့်ပေးရမယ်။ဘာမှမဟုတ်တဲ့ကိစ္စကြောင့်ပြဿနာပြိပခါတွေတက်တက်တဲ့မအဆက်တဲ့ပြဿနာတွေကြုံတွေ့ရတတ်တယ်။လုံငန်းပိုင်းနဲ့ပတ်သက်ပြီးကြုံမာသေးစားတာဖြစ်နေတဲ့အတွက်ခရီးဆိုင်ပေးပါလို့စာတင်နေတာကနေမေတ္တာရက်ခံလိုပါတယ်နော်။ဆရာလေးနဲ့စားတာဆက်ဆက်တာပါဆိုလို့ရှိရင်ဒီဇင်ဘာလ15-16ဆက်ဖို့နောက်ပိုင်းဆိုလို့ရှိရင်စုံစုံထားတာတွေပြန်ရမယ်။ငွေကြေးကိစ္စရက်တွေအောင်မြင်မယ်။ကုသကံတွေတပုံထူးခြားရမယ်။လုံငန်းစီပအပြောင်းလဲနဲ့ပတ်သက်ပြီးကြုံတွေ့မှုလေးတွေကြုံတွေ့လာမယ်ကုသကရေးတွေကောင်းမှာမယ်ဇနီးအဖြစ်မကောင်းတဲ့ပြယောကကင်းစစ်ဝေးမယ်လို့စာနေနဲ့ဒီညာကနေပြောကြပါရစေနော်ကြာမကြီးစာတော်မှာဆိုလို့ရှင်သွေးလေးနဲ့ပတ်သက်တာအညောင်းအညာနဲ့ပတ်သက်တာဂယူးဆိုင်ပေးရမယ်တတိပြုပေးရမယ်တတိထားပေးရပါလိမ့်မယ်နော်မင်္ဂလာပါတနင်္ဂနွေသားသမီးကိုစိတ်နှဖျားကြမှာပါသည်တနင်္လာသားသမီးများဖေဖော်ဝါဒီလ16ရက်ကနေလာကုန်28ဇာတအပြောင်းလဲနှစ်ပတ်တာကာလဇာတဆက်ဆက်တာမှာဆိုလို့ရှိရင်အယိုးအစစ်ကြိုက်ခဲတာတွေနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်။ရောင်းမဝယ်မကိစ္စရနဲ့ပတ်သက်ပြီးကြုံတွေ့ပါသေးဇာတဖြစ်နေတယ်။အိမ်ဆောင်ကြီးတင်းမြတ်တယ်။အ
အိမ်တော်ဝေကန်စာတာကောင်းမယ်ကြောချွန်းကြတဲ့ရင်စကားတွေကြားရမယ်ကုသိုလ်ကရေးတဲ့ကောင်းမယ်ရောင်ရွေကိစ္စရတဲ့အောင်မြင်မယ်မညာလင်ပဲအိမ်ချမ်းကြီးဝင်မယ်အိမ်ချမ်းကြီးရောင်ရွေကိစ္စရတဲ့နပတ်သက်ပြီးအကျိုးထုတ်မယ်ကုသိုလ်ကရေးနပတ်သက်ပြီးကောင်းမယ်တတိထားမှာကအလောင်းကစားလောင်းကစားနပတ်သက်ပြီးအထုတတိထားမယ်လုံးဝအကျိုးမပြုဘူးမလိုလားတဲ့ပြဿနာမလိုလားတဲ့ကိစ္စရတဲ့တောင်မှာရင်
နေနဲ့မေတ္တာရခမြတ်စေအကျုံးမပြုတ်တတ်ပါเนาะကြာသာပရိသတ်သမီးစနေသားသမီးတို့နဲ့ပရိပက္ခဖြစ်ရတတ်တယ်လင်ကွဲမရောက်ွက်ဖြစ်ပါစေအနေထားလေးတွေမကြုံစပုကြုံရတတ်လို့တတိထားပေးရမယ်ဂယုစိုက်ပေးဖို့လိုအပ်တယ်တတိထားပေးပါဂယုစိုက်ပေးပါအနောက်ရက်ကိုမလိုအပ်ဘဲခရီးမသွားကောက်ဘူးညာညာနဲ့ခရီးတွေရှောင်ကြံပေးရမယ်ဂယုစိုက်ပေးဖို့လိုအပ်မယ်တတိထားဖို့လိုအပ်ပါတယ်လို့ဆရာဒီနေရာကနေမြတ်တရခံပါရစေနော်ဒီလာကုန်ရထမှာမွေးနေ့တနင်္လာနေ့မှာကုန်တုကလေးတွေကောက်အောင်လုပ်ငန်းစီးပွားရေးတွေအောင်မြင်သွားအောင်အကြံစီတွေရည်ရချက်တွေလှုပ်ဆောင်မဲ့ပိစရက်တွေမှာအောင်မြင်မှုအကျိုးကျေးဇူးဖြစ်အောင်မိမိမွေးနေ့တနင်္လာကြုံတောင်းတော့လကောက်နေအိမ်မှာတော့လကောက်ပေါက်ပေါက်တပတ်ကတက်လို့ပူဇော်ပေးပေးမယ်လုပ်ငန်းစီးပွားတွေအဆင်ပြေမယ်ချောင်းရည်ဝယ်ရေးကိစ္စရက်တွေမှာအောင်မြင်မယ်အကြံစီတွေလည်းဖြစ်မယ်။လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးဝန်ဆဆသတင်းကောင်းလေးကြားရမယ်။ဆက်လက်ပြီးတော့ဆက်ဆွေးနဲ့ဟောပြောပေးလိုတာကတော့အင်္ဂါသားသမီးဖြစ်တယ်။အင်္ဂါသားသမီးခင်ဗျာဖေဖော်ဝါရီလ16ရက်ကနေဖေဖော်ဝါရီလကုန်အထုတတိထားရမယ်။ရောင်မဝယ်မကြုံမသည်လူလိမ်ငူညာခံရခွက်သည်စက်ပစ္စည်းရန်တရပျက်စီးပါစေဆိုပြီးစာတာမှာဖော်ပြနေတယ်။အိမ်မှာမလိုလားတဲ့ပြက်တနာရှာခံရတတ်တဲ့စကားများတော့ရန်ဖြစ်ရတော့မတင်မမြတ်တာလေကြုံတွေးပါသေးဖြစ်နေတယ်တခွင်ခုခံရတာကြောက်ပြက်ပျက်စီးတာတတိထားပြရမယ်မလိုလားအပ်တဲ့လူကြီးပြဿနာဖြည့်ရှင်းရတတ်တယ်အိမ်တော်ကြီးမှာတော့ကဆောက်ကစားတကားများတာရံပြက်တာမတင်မမြတ်တာမပြေမလည်ဖြစ်တာလေကြုံတွေးရပါသေးရန်ဆန်ဖြည့်ရှင်းရပါသေးဆိုပြီးပေါ်ပြနေတယ်ခရူးဆိုင်ပေးပါနော်ကိုရမွေးနေ့အင်္ဂါနေ့မှာနေအိမ်ဖျားတော့လကောက်မွေးနံတော့ဖျားတော့လကောက်အင်္ဂါဂျိုတောင်းတော့လကောက်တကြတပတ်ကကတ်လို့ပူဇော်ပေးပေးပါအခက်ခဲများပြေပြောက်ပွားပြဲဟလာဘေးရန်အခါခက်သိမ့်ကင်းလို့ပါစေကြောင်းအတိုက်ခတ်အပြန်ဆိုင်တို့ကင်းစင်ဝေးပါစေကြောင်းစုံမကောင်စုံတောင်မြတ်တာပို့ပြီးတော့ကတ်လို့ပူဇော်ပေးပေးပါမင်္ဂလာပါနိုင်ရှဲပေးတဲ့မိတ်ဆွေများကျေးဇူးတင်ပါတယ်နိုင်လေးတွေရှဲလေးတွေအားပေးမှုကိုဆောင်ဆန်းကြည့်ရှုအားပေးနေတဲ့မိတ်ဆွေများဇာရဲ့2022ခုနှစ်ဖေဖော်ဝါရီလကုန်ရက်မြက်ရက်ကန်စာမကန်စာတာဟော့စတန်လေးတွေကိုခုနှစ်သားမြတ်ကန်စာတာလေးကိုအချင်းချုပ်များဟောပြောပေးနေခြင်းဖြစ်ပါတယ်မင်္ဂလာပါဆက်လက်ပြီးတော့ဆရာဆွေးနဲ့ဟောပြောပေးခြင်းနဲ့နေနံလေးကတော့ဘုဒ္ဓဟူသားသမီးမယ်ဖြစ်ပါတယ်ဆရာရဲ့ဗေဒမင်းအပရိသတ်များထမင်းခြင်းများခုနှစ်သားသမီးထက်ကဘုဒ္ဓဟူသားသမီးများရဲ့ကန်စာမကန်စာတာကိုစအနေနဲ့ဆက်ဆက်တာအခိုင်အမာဆိုရင်နည်းနည်းလေးလင်ကွဲမရောက်ွက်ဖြစ်ရတတ်တဲ့ဘာမှအကြောင်းကိစ္စရဲ့မဟုတ်ဘဲနဲ့ကိစ္စကြောင့်လင်ကွဲမရောက်ွက်ဖြစ်ပါသေးတယ်။တဏှိတကြေဆုံးဖို့ပွားရပါစေ။ဇာတာဖြစ်နေတယ်။မိဘအိမ်ဆင်းသွားတာ၊နာပြတ်တာ၊ပရိပက္ခကြုံတွေ့တာ၊စိတ်တဘောဓာတိုက်ဆိုင်မှုအားနည်းတာများကြုံပါသေးဆိုပြီးတော့ဖေပါရီလာထဲမှာပေါ်ပြနေတဲ့ဖေပါရီလာကုန်ရမျက်ကိုအထုတည်ထားရမယ်။ဖေပါရီ2025ကျော်မှလာကုန်ပိုင်းမှာအိမ်ဆောင်ရေးတင်းမြတ်တာအိမ်ဆောင်ရေးပေါင်းတင်ရတာမျိုးအိမ်တော်ကြီးစာတာနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်။အင်္ဂါသားသမီးတာပါပရိသသမီးရန်ကိုဆောင်ရမယ်။အနာယောဂသတိထားရမယ်။အရေပြားယောဂအနာပေါက်တာတွေအနာစိမ့်တို့သတိထားပေးဖို့ဆရာအနေနဲ့မေတ္တာရက်ခပါရစေ။အာမခံတသိလလာမရေးထုတ်ရုံပြက်ကဏသတိထားရမယ်။ဟိုးအိမ်အိမ်တွင်ပြုတ်ပြင်းမုံမတ်နာဆောင်ရရဂိမ်းစာတာတွေရှိနေတယ်။ကုသိုလ်ကံကြမှာကုသိုလ်ကံတို့ထူးကြမယ်။လာကုန်ရမျက်မှာမိမိမွေးနာသောဘုဒ္ဓခုနေများမှာနေဝဆံကြောတပတ်ကကတ်လို့ပူဇော်ပြီးတော့ဒုက္ခဒုက္ခကြုံတွေ့နေတဲ့အခက်ခဲတို့ကိုတိုင်တယ်ဆုတောင်းပြီးပူဇော်ပါသပြီးလူတန်းချင်းအဖြစ်မကောတော့အမောင်းပေယောကနောက်ချက်တို့ကင်းစင်ဝိမံကြောရွှေနိုင်မဲ့စိတ်ချတာဝမ်းသာပြီးဒီဖြစ်မယ်အိမ်ရင်းမိသားစုကောင်းကျိုးကျေးဇူးတွေခံစားဆန်စားရမယ်ကုသိုလ်ကတို့ထူးကြမယ်လို့ဆရာအနေနဲ့မေတ္တာရက်ခံပါရစေနော်ဆက်လက်ပြောဆရာဆွေးနွေးဟောပြောပေးလို့တဲ့နေနဲ့လေးကတော့ကြာသာပရိသတ်သူများရဲ့ကံကြမှာကံစားတာပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ထမင်းရှင်များအားလုံးကိုယ်စိတ်နှပြကြမှာချမ်းသာတော်မူကြပါစေမင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်များရောကြီးစုအားပေးနေတဲ့သူများရော
ကျားသာပရိသတ်မြတ်ကံကြမှာကံစာတာနဲ့ပတ်သက်တဲ့ဟောပြောချက်ကလေးကိုဆွေးနွေးဟောပြောပေးပါစေနော်ကျားသာပရိသတ်မြတ်မညောလင်ပဲနဲ့တကူကြီးဖရာဖုညောရမယ်မညောလင်ပဲနဲ့ဖရာဖုထောက်ပါရမယ်ကုသိုလ်ကံတို့တမှုထူးကြမယ်ကုသိုလ်ကံကြမှာကံစာတာကောင်းမယ်ကုသိုလ်ကံတို့အောင်မြင်ရမယ်စာတာထဲမှာပါနေတယ်မညောလင်ပဲထီပေါက်တာဆဲပေါက်တဲ့စာတာမျိုးစားတွေဖြစ်နေတယ်တနည်းအားဖြင့် အရှိတေဦးတေအိမ်တော်တိတော်နဲ့ပတ်သက်ပြီးကြုံတွေ့ဖို့ဖေဖော်ဝါရီလကုန်မှာကံကြမ္မာပေါ်ပြနေတယ်။နန်းနယ်လေးတတိပြုပေးရမှာအတော့အစအလောင်းကစားနဲ့ကယူဆိုင်ပေးရမယ်။နန်းနယ်လေးချောင်းမွားဝယ်မှာကြုံတွေ့ရတတ်တဲ့နေအိမ်မှာစက်ကရိယာကျက်စီယာဓာတ်လိုက်တာရေနေဖို့အပူအလောင်းတတိထားပေးဖို့ကယူဆိုင်ပေးဖို့လိုအပ်မယ်။ဖေဖော်ဝါရီလ26ရက်နေ့ပိုင်းစပြီးတော့လုပ်ငန်းကြီးတွေတည်တည်တတ်တတ်အ
ဝင်ရေတုပ်ပါမယ်ငွေကြေးကိစ္စရက်တင်နပတ်သက်ပြီးအဆင်ပြေမယ်မွေးနံတော့ဂျာတာပဒိနေဘုရားကျော်တပတ်ကမွေးနံတော့ဂျာတာပဒိတောင်ဖြစ်စေမိမိနေအိမ်မှာဖြစ်စေမွေးနေနဲ့မနက်ခင်းများရုံရုံကြည်ကြည်ကတ်လို့ပူဇော်ပေးပေးပါလို့ကျွန်တော်များပုံနဲ့တော့ဖေးတဲ့ဆရာညာနိုင်ထွန်းရောက်ကိုမြို့တော်မှာအိန္ဒိယကနေအထွတ်မြတ်တရာရခိုင်တယ်နော်မင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်သမီးရှင်
ตาดิมเนี่ยการจะมาเป็นเชื่อปาร์เร่ไปพอวันนี้ละสักเช้าเย็นเนี่ยนั่นสักเช่นลากรนับประตูมาเต้าจ่าตาดิมเนี่ยด้วยลงไงเนี่ยปัตตาบิดอสาเต้ากงลงไงเย่ทว่ากงพิสิลงไงชาวเวียกิสัยเจติมาเอาเนี่ยไหมนั่นนั่นเลยเองเอาเยี่ยมตันเดียสกับปัวมีอะไรสิ่งต่อไปถ้าใช้โมอาเนี่ยได้ยิ่งคงนับเจตนาจงตุยาตัดเองมีเจี๋ยสีอันละตัดทายาไหมนั่นนั่นเลยสารีนัสตาสัสตามา ตายีนายีลุงยีเพื่อนนั่นทับเป็นลุงยีก็สั่งเรามาอุ้งซีอุ้งซ้ำซ้ำยัดตาปูนิสาวยศมายาราดีอาตาคู่ตัวกันอาตาอีกันจามากันซาตาเก้ามันนั่นเลยสกามยาราเชื่อเชื่อตามยิ่งคนนัดตรีท่ามันไอมาอพยศสิริเชียนส่งเพื่อไปไปบ้านนี่มวยนั่นต่อเต้าจานนี่ต่อละก็เต้าจานจูดาวนั่นต่อละก็กันจามากันซาตาเก้าเชื่อเนี่ยตัวนั่งเชียงเป้าเด็กกันกันลูกผู้สาวไปไปบ้าน ถ้าสรุปเช่นลงงานยี่สิบวันอีกตัวเนี่ยปัตตาบีทุ่งทุ่งจ้าจ้าแต่หมู่ทุ่งจ้าแม่เขาทอดชีสดิข้าซาซาสายาแม่ลงงานสิบวันเดียวเอาเมียลาบาลิแม่เมียลาบาเต้าจ้าตาตุนิยาสลับพิวัสยานีเนี่ยส่วนเนี่ยฮอบเปียวปีโรดันนี่เนี่ยลีกาโรสันนิตาตุนิยาเชื่อปารีสันนิตาตุนิยาขมยาที่จะไปมามันยอมเล่นแม่เนี่ยไปปารีสักเช้าเนี่ยไปปารีนั่นสักเช่นลากุมาที่ชอบตายอยู่จงยาตัดเด จีซีเปลี่ยนตาลีดีมาจงเจมันนะจงพวกลาลาลีดีสิเดตามบูจีสายโยสาตะกัลยาตรีทายาเมย์เจ้ามีงานอาหมูเข่งกิสาจินสายตัดเดอาจจะทางเจสักค่ะเตียโยมาตัวเต็นเนี่ยมันลุกเต็นเนี่ยกิสาเยติเลยจงตุยาตัดเดใส่ดอดาปอกเวปีดอใจมึงน้ำมูพิจตาตุยทอดตายอยู่พิจตาเอเยมีตาสุสักคำยาจับพิจตาอยู่มาจงยาอันตรีทายเมย์ไปฟารีนัสเซตินัสเซเนนัสเซย์จอมุนิสาตาเช ไปฟารีนัสเซย์เนี่ยไปฟารีนัสเซย์อาจจะมุนิสาตาเช่นมันโดนละอาจจะเจตนาพิเศษเช่นยาตัดแต่มันโดนละอาจจะกิสัยเดียวพอบังตัดแต่ตัวตัวละลาลาซาลาเต้าตาลียาไทยนารีใส่ตัวตาตรีทายาเมใช่ตัวที่กันนาเตียไปทว่าตายอยู่ตัวจงยาตัดเดซึ่งยงเสกังคุตามุขันยาตัดเดไอ้หน่อยมาจีมาเรียกเจตนาเมื่อสิบวันสันนิมาวนะตันนี้อาเช่ไอ้หน่อยตุ้มยาเดแม่เนี่ยมาวที่สามเนี่ยเม อาศัยการกามันผู้ต้องการทุ่มันอะไรการงี้ยสุดโต่งยังจะอยู่ตัวเองสันนิษฐานตัวมีอะไรไปฟารีลากออกมาเนี่ยตายอีสันเจมันผู้ต้องการยึดทุ่มจามันนี่มีเหมือนนั่นก็สันนิษฐานแล้วก็สันนิษฐานมาเนาะสันนิษฐานอีกมาตั้งทุ่มจามันเอาเมียมาคงเตรียมจอมันซีสุดจะสู้มันเอามาไปยกกันเป็นเสียงเว้ยแม่ตัดตลอดสาบีแม่ผู้ต้องการมุดลงมัน สันนิษฐานที่อคุณท้าพิจารณาเนี่ยต้องหกท้าพันนี้ต้องละก่อนตากูโยนะสันนิษฐานมาต้องละก่อนนี่ไม่มาต้องละก่อนเช่นนี้พยากรณ์การเลือกผู้สอบพี่บ้าตากูโยจะพลาการเลือกผู้สอบไหมอาเคเคดีอัตไอคดีจะตั้งนาฬิกาเสื่อมไหมแต่นิ่งเลยตาตุ้มมีหาไปฟารีท้ากงยามุ่งเน้นมาเนจ่าสีตะบะการลุ่มไหมแต่เนี่ยล่ะตาตุ้มมาปอบปอบตะบะการลุ่มไหม
denga tadunya tajata bakandu mai bodo hu tadunya mevasan jo mevasa lo sati phin asin tinya takhu dabaka kallo pusa pepe ma jata prita tadunya bhaya jo dabaka kallo pusa pepe ba taucha tadunya ngachei paung dabaka kallo pusa pepe ba sanne tadunya ta ku yo dabaka kallo pusa pepe ma nemi to mone ni Nemito ne in tauta lakao, na ne in piago le pusolo yare, tasaya nisa ya piace di chodondo male, kalu pusolo yare, mati, namalelo, mati machine malena chicken, siaya pona pachete, tonyago, laying alo, tonya tonya, lekone, tonyago, kong alo, chowne tingarota, daya siago sata minya naibare, siaya nia lisa garo, jango, pakita. Chow Tai, Capital City, Maka Pay, Azadina, Tainapa Niako, Ninita, Azadina, Pama I Yakwa, Dabo Munapa Chapare, now, Saya Bidimetamation Yakunia Tadunya, Alo, Taningane Tadunya, Sa, Sane Tadun, So, Pequari Laye, Napota Kalama, Longa Kanya, Sipaido, Amy Nanja Basi, Akeke, Ataikato, Alo, Kingu Basilo. ကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာညာနိုင်ထွန်းမအင်းညာကနေဆုံးမကောင်းဆုံးတောင်းမြတ်တာပို့တာရင်ဖေဖော်ဝါရီ16ရက်မှာဖေဖော်ဝါရီ20ရက်လောက်အတွင်းမှာကန်ချာမှာကန်စာတာဟော့စတာအချင်းချုပ်များဆရာရဲ့ပေဒီမဲအပလီတံများအားလုံးကိုဆွေးနွေးတင်ပြဟောပြောပြလိုက်ခြင်းပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ပေဒီမဲထမင်းရှင်များအားလုံးကိုစိတ်နှပြချမ်းသာချမ်းသာတော်မူကြပါစေလုပ်ငန်းကိုင်ရမြတ်တို့တော်အောင်မြ
ရကြပါစေအမြဝေဤမသွေးနေစာဤကရောက်ဆောင်းနာပြီလေကုသောင်းနဲ့လည်းမလက်စီရပြေငှိုက်မိသားစဉ်ရသည်အာသမဘုရားကသာယမသာဒီဝါရခိုင်နာဟူမာဒီဝါဝိသာရိယအာသာသုဘုံမသွေးရောက်ကဆုံးနဲ့အထူးမယမြမုံရကုသရာဟုရကြပါစေအမြဝေဤတပိသသာသတဝါဟုနန္ဒလောကအနန္ဒတွင်
มาเปียเซงาตะตะวาตะปูวาเนี่ยวุญญาณได้ที่ชื่อคุณน่ะป่ะเมียตัวลงสู่ปูทรงตะติเพิ่นเนี่ยวินิยะกูอเมียกูโยเปียวอยู่ทุกตะไรกูญากูอเมียจาติเพิ่นซิรออวะทรงตะติมีบันทุติยาสุละตะเตมุดีซิรออาลงจาเด้อเมีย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 อยู่รอมูจาบาวงรอดาดุดาดุดาดุ อเมียจาติพี่น้องผู้ชมเนี่ยป่ะจำมาจาอีชะนาจาพี่จาบาซิรออเมียแค่ติมีแค่ติกินญาบาซิรอสิทธิ์ตัวไรกูป่ะโลยาสันนะปิวานัญญาบาซิ